တလီစော့ပါဒီကနေ့ဒီဇင်ဘာလ6ရက်နေ့နရဝင်းစရာတရင်ထာနာရဲ့နောက်ဆုံးရရှိထားတဲ့တရင်တွေကိုကျမတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးမယ့်တရင်တွေကတော့မောင်တော်မျိုးကတူအူစီတယောက်နဲ့အထက်တန်းစီရီ100ကိုစစ်ကောင်စီတကအင်အားသုံးပြီးရုံးအုံတွင်းကိုဝန်ရောက်ဖမ်းဆီးသွားတဲ့တရင်စစ်တွေကိုရီးယားစကင်းကဖမ်းဆီးခံရတဲ့53ယောက်အထေကတောင်းသား2ယောက်နဲ့ဆရာမ1ယောက်ကိုပြန်လွတ်ပေးခဲ့ပြီး ကျန်ရစ်လူတ so, so, ွေကို1000နှစ်နှစ်တိချမဲနိုင်တဲ့ပုံမှောက်6တင်းနဲ့တရားဆွဲဆိုထားတဲ့တင်ငါလုံးကဦးစည်းဌာနကစစ်တပ်နဲ့အတူပောက်တော်မျိုးနေဘက်ကိုအတင်းခေါ်ယူသွားတဲ့စစ်တွေရှိပြည်သားကြီးရောကငါဖမ်းသမားကိုရောက်ဟာရှေ့ရဲကြ ारे တိတင်းအစအနမရဘဲပျောက်ဆုံးနေတဲ့တင်းအပါဝင်တခြားစစ်ဝင်စားဖို့ကောင်းတဲ့တင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်။မောင်တော်အခြေဆိုင်နခခခငါတည့်ရင်က ကျို့တချိ <laughs> ု့ကိုလက်နက်ကြီးတွေနဲ့၆လက်ပြစ်ခတ်ပြီးရွာသားတွေကိုအင်အားအုံအဓမ္မနင်းထုပ်ခဲ့တယ်လို့၁၀မိနစ်ခွန်စစ်စင်ရဲ့ည၅၀ပြည့်တိုက်ပွဲသတင်းတွေမှာဖော်ပြထားပါတယ်။မနေ့ကဒီဇင်ဘာ15ရက်ညနေ4:00ရဲ့ကြောအချိန်လောက်ကအင်အားဆ10ရောက်ပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမောင်တော်မြို့ကတမဝရမာနဲ့ကြီးလက်ဖြုံပြွေးဌာနယုံကိုအင်အား၃ဝင်ရောက်ပြီးတာဝန်ထမ်းဆောင်နေတဲ့ဒူဦးစီတယောက် ਨੇ အထက်တန်းစီးရီး၂ရောက်ကိုဖမ်းဆီးသွားခဲ့ပါတယ်။ ဒါအပြင်အဲ့ဒီတည့်ရထဲမှာပဲနေလနာရီလောက်ကမောင်တော်မျိုးမြို့သူကြီးအခြေဆိုင်စစ်ကောင်းစီလက်အောက်ခံနခခခငါတန်ရင်ဟာမောင်တော်မျိုးနေကျွတ်ချိုကဒေတာခန်ရွာသားတွေကိုလက်နဲ့ကြည့်တဲ့နဲ့ပြစ်ခတ်ခြောက်လှမ်းပြီးကျွတ်ရတွေအတွင်းကနေအင်းအားသွန်းအဓမ္မနင်းထုပ်ခဲ့လို့ဆိုပါတယ်အလာဒူးအဲ့ဒီတန်ရင်ကယူချက်ရှိရှိနဲ့ပြစ်ခတ်လိုက်တဲ့လက်နဲ့ကြည့်ကြည့်တဲ့အထက်က၃လုံးဟာကံပြင်းသားစီကျွတ်ရနဲ့ရွာသားရကျွတ်ရချာကိုကြားရပောက်ကွေးခဲ့ပြီးရွာသားရကျွတ်ရကဒေတာခန်အမျိုးသမီးတယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ် ရီတရဲ့ဟာပြည်သူလူထုကိုလက်နက်ကြီးတွေနဲ့ပြေခတ်ခြောက်လှမ်းပြီးနှိရှေလာများဒုက္ခပေးလာခဲ့တဲ့တယင်းတွေအထေကတခုတ်အပောင်းဖြစ်တဲ့လို့ဖော်ပြထားပါဗျ။စစ်တွေမြို့က BST ကိုရီးယားဆိုင်ကမှဖန်းစီခန့်ခရရတဲ့လူပေါင်း53ယောက်အထေကကြောက်တာ2ယောက်နဲ့ကျောင်းဆရာမ1ယောက်ကိုပြန်လွပေးပြီးကျန်တဲ့လူလေးစု9ယောက်ကိုထောင်ထဲခုနှစ်နှစ်ချမဲနိုင်တဲ့ပုံမှောက်6တင်းနဲ့တရားဆွေစိုးလိုက်တယ်လို့သိရပါဗျ။ သူတို့ကိုမနေ့ကဒီဇမဘာလ25ရက်နေ့ကပြည်သူ့ပန်းပစ္စည်းကွေဥပဒေပုံမှား6တင်းနဲ့စစ်တွေမြို့နယ်တရားရုံးကတရားစစ်ဆိုလိုက်တာဖြစ်ပါတယ်။အဲ့ဒီပုံမှား6တင်းဟာ1900年ခေတ်ဖြစ်စေငွေဒဏ်ဖြစ်စေနေ့ရက်လုံးဖြစ်စေချမှတ်နိုင်တဲ့ဥပဒေပုံမှားဖြစ်တယ်လို့ဆိုပါတယ်။စစ်ကောင်စီဟာရခိုင်ပြည်နယ်အတွင်းကလူလွတ်စွာ countplot စီဆင်းမှုကိုခွင့်ပြုထားတယ်လို့ပြောဆိုထားပေမယ့်လက်တွေမှာစားတုံးကုန်များပြက်လက်နေတဲ့နေခြေရွာတွေကိုကွန်ပီစီတွေပုံဆောင်နေတဲ့တာမဲလက်လောက်လက်စားဆက်လေနဲ့ တံပန်းလေးသမားတွေကိုဖန်ဆီးထောင်ချပိုးဆောင်ရွက်လာတာဖြစ်ပါတယ်။ငါလုံ့ငွဲ့ဦးဇီဌာနကစစ်တပ်နဲ့ပေါင်းပြီးပောက်တော်မျိုးနိဖက်ကိုအတွင်ခွာယူသွားတဲ့စစ်တွေမျိုးနိရှိပြီးသားကြေးရွာကငါဖန်သမားကိုရောက်ဟဟာသူရိရဲ့ဆက်လီတွေနဲ့အတူရှေ့ရက်ကြတဲ့ဒီတဲ့ရင်အဆာနာမရပျောက်ဆုံးနေတယ်လို့မိသားစုဝင်တွေကပြောပါတယ်။သူတို့ကိုပြီးခဲ့တဲ့ဒီဇဘာလ9ရက်ကငါလုံ့ငွဲ့ဦးဇီဌာနကတာဝန်ရှိသူတွေနဲ့စစ်ကောင်စီတပ်ကခေါ်ယူသွားတာလို့ဆိုပါတယ်။ လ ட்சி မှာအဲ့ဒီငါဖန်သမားကိုရောက်ရဲ့တရင်ဟာအစနမယရှိပဲပျောက်ဆုံးနေပြီးမိသားစုဝင်တွေကငါဖန်ဦးစီးဌာနကတာဝန်ရှိသူတွေကိုတွားရောက်တစ်ဆုံခဲ့ပေမဲ့သူတို့ကိုရခိုင်တက်တော်အေကဖမ်းဆီးတွားတယ်လို့ပြန်လည်ပြောဆိုခဲ့တယ်လို့ဆိုပါတယ်။အဲ့ဒီငါဖန်သမားတွေဟာဒီဇင်ဘာလ9ရက်ကစစ်ကောင်စီတပ်သားတွေနဲ့အတူဆယိုးကျချောင်းကနေသူတို့ကိုရောက်ရဲ့ဆက်လီတွေနဲ့တိုက်ပွဲဖြစ်ပွားနေတဲ့ပေါတော့မြို့နေတောင်ဖူးတောင်အနီကိုထွက်ခွာတွားတယ်လို့သိရပါတယ်။ဒီကနေ့ရရှိထားတဲ့ရခိုင်တရင်တွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ ဆ ለ ပီပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလေ့တင်ဆက်ပေးသွားပါမယ်ရှင်စစ်ကောင်စီက၈လအတွင်းမှာတဘောအデンွေတင်ပုံမှန်ကနေကန်ဒေါ်လာနေဒသမာနေဘီလီယံကျော်လောက်ဝင်ငွေရရှိခဲ့တယ်လို့ဆိုပါရဲစစ်ကောင်စီရဲ့နိုင်ငံခြားပို့ကုန်စေမျိုးအထက်ကတဘောအデンွေပို့ကုန်ဟာဒုတိယညံမှာရည်တည်နေပြီးအခုနှစ်၈လအတွင်းမှာအမေရိကန်ဒေါ်လာနေဒသမာနေဘီလီယံကျော်ဖို့ရရှိခဲ့တယ်လို့ စီပေါ်ရင်းနဲ့ကုသရေးယဝေဝင်ကြီးဌာနရဲ့တရဝင်းအချက်လွတ်တဲရရတရားပါရယ်အခုနေ့ဧပြီလတရနေ့ကနေတည်စင်မာလာတရနေ့ထိရှစ်လတာအတွင်းမှာပြည်ပနိုင်ငံတွေကိုတင်ပို့ခဲ့တဲ့ကုန်ပစ္စည်းဈေးမျိုးအထိပါတဘွားတငွေကနိုင်ငံခြားဝင်ငွေရရှိတဲ့နေရာမှာဒုတိယနေရာမှာရပ်တည်နေတာပါအဲ့ဒီရှစ်လတာအတွင်းမှာတဘွားတငွေ228တန်းကျော်တင်ပို့ရောင်းချမှုကနေအမေရိကန်ဒေါ်လာ2120.5နှစ်တန်ရရှိခဲ့တယ်လို့ စည်းဝေးရတဲ့ကုသရေးဝန်ကြီးဌာနကဖော်ပြထားပါဗျာ။ချုပ်ကြီးသားအထွေထွေပို့မှုကဒေါ်လာနေဒသမာ6ဘီလီယံကျော်နဲ့မြန်မာနိုင်ငံရဲ့အ धिक ပို့ကုန်အများဆုံး30မျိုးစည်ရင်ထဲမှာအဆင်တင့်ဖြစ်တယ်လို့ဆိုပါရယ်။မြန်မာရဲ့ပို့ကုန်အများဆုံးတင်ပို့တဲ့နိုင်ငံ3နိုင်ငံထဲကထိုင်းနိုင်ငံမှာဒေါ်လာနေဒသမာ4ဘီလီယံကျော်နဲ့အများဆုံးတင်ပို့တဲ့နိုင်ငံဖြစ်ပြီးတရုတ်ကဒေါ်လာနေဒသမာ63ဘီလီယံကျော်နဲ့ဒုတိယအများဆုံးတင်ပို့တဲ့နိုင်ငံနေရာမှာရှိနေတယ်လို့သိရပါရယ်။ ဂျပန်နိုင်ငံမှာဒေါ်လာ884တန်းကျော်တတိယနေရာကယက်တင်နေပြီအိန္ဒိယမှာဒေါ်လာ932တန်းကျော်နဲ့စတုတ္ထနေရာကယက်တီကအမေရိကန်ကဒေါ်လာ၄၁၂တန်းကျော်နဲ့မြန်မာရဲ့ပို့ကုန်တင်ပို့တဲ့ပြည်စမာနေရာမှာယက်တင်နေလို့ဆိုပါရဲရခိုင်ပြည်နယ်ဟာမြန်မာနိုင်ငံမှာတဘွားတံခွေအကြီးအကျယ်ထွက်တဲ့ဒေတာတစ်ခုဖြစ်ပြီးအဲ့ဒီရခိုင်ကတဘွားတံခွေကိုပိုင်လိုက်ကနေတဆင်းမြန်မာအစိုးရအဆက်ဆက်ကတရုတ်ပြည်ကိုတင်ပို့ရောင်းချခဲ့တာပါ ရခိုင်ကထထတဲ့တဘွားတငွေတွေကိုတရုတ်ကတင်ပြတာဟာ2023ဇန်နဝါရီလကနေ့ဩဂုတ်လအထိ၈လအတွင်းမှာမြန်မာစစ်ကောင်စီဟာအမေရိကန်ဒေါ်လာ963.4လေးတန်ရရှိခဲ့ပါတယ်။ပင်လင်းညီမကကုန်တင်သင်္ဘောနှင်စင်ကိုရီမင်းဟူတီတဘုံတွင်ပြစ်ခတ်တိုက်ခိုက်ခဲ့လို့သိရပါတယ်။ရီမင်းအခြေစိုက်အီရန်ကြောထောက်နိုင်ခံပြု ထူသေးတဲ့ဗုံတွေကပင်လင်တေကဘာဘယ်မန်တဲရေလက်ချာမှာကိုတင်တင်ဖွာနှစင်းကိုတုံးကြီးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့အမေရိကန်ကာကွယ်ရေးအရာရှိတယောက်ကတောက်ကြမ်းနေမှာပြောပါရယ်။တပ်ဗုံတွေဟာအဲ့ဒီမှာနရက်ဆက်တိုက်တုံးကြီးနဲ့တိုက်ခိုက်ခဲ့ရလို့ဆိုပါရယ်။ဒုတိယနေ့တိုက်ခိုက်မှုအတွင်းမှာဂျာမန်ပိုင်ကိုတင်နာတင်ဖေါ်အဂျီဇေယာကိုတုံးကြီးဒဇင်းထိမှန်ခဲ့ပြီးပျက်စီးဆုံးရှုံးမှုနဲ့မိလောင်မှုဖြစ်ခဲ့ပေမယ့်ထိခိုက်ဒဏ်ရာရရှိမှုမရှိခဲ့ဘူးလို့တာဝန်ရှိသူတွေကပြောပါရယ်။ အဲ့ဒီနောက်나이အတန်းကြမှာ MSC Platidian လို့အမည်ပေးထားတဲ့ဒုတိယကုန်တင်သင်္ဘောစဉ်ကိုလည်းဒုံးကျင်ထိမင်ခဲ့ပြီးမင်းလာပောက်ကွဲခဲ့တယ်လို့အမေရိကန်အရာရှိကိုကိုးကားပြီးအ비သတင်းမှာဖော်ပြပါဗတ်ခိုင်မွန်အတွင်းထိခိုက်တဲ့အရာရှိမှုရှိမရှိအတိအကျကိုမသိရသေးပါဘူးတောက်ကြနေနောက်ပိုင်းယီမင်နိုင်ငံမျိုးတော့ဌာနမှာလုတ်တဲ့သတင်းစာရှင်းလင်းပွဲမှာတော့ဟူတီစစ်ဖက်ပြောရေးဆိုခင်းရှိသူယေဟီယာဆာရီကအဲ့ဒီသင်္ဘောစဉ်ကို ယီမင်းရတက်ကခေါ်ဆိုရမှာတုံးပြန်တာမလုပ်ခဲ့လို့တုံးချင်နေပစ်ခဲ့တာလို့ပြောပါဗျ။ပစရိစေကံတွေကလွဲလို့ကဘာအနှံ့ကကျန်နေစေကံတွေစီဥတည်ထားတဲ့တင်ဖော်တွေကိုယီမင်းဟူတီတတ်ဖွဲ့အနေနဲ့တိုက်ခိုက်မှာမဟုတ်ဘူးလို့ပြောရေးဆိုခဲရှီသူကပြောပေမဲ့တင်ဖော်တွေအနေနဲ့လမ်းကြောက်ပြစနစ်ကိုဖြန့်ထားဖို့လိုရလို့ဆိုပါတယ်။ရုရှားတင်းထဏာကနေစဉ်တင်းတေးဆမ်မိုတွေကတော့ဒီလောက်ပါပဲ။ နောက်နေ့တွေမှာလည်းထူခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့သတင်းစာကထုံနေတဲ့သတင်းတွေကို www.nurinjator.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။သတင်းစာရုပ်တင်ကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးအကြမ်းမွှန်လမ်းကြပါစေရှင်။